မင်္ဂလာပါခင်ဗျာကျွန်တော်တို့ပီကာဆိုအနာတိတ်မဲ့ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ chapter 7လို့အမည်ရတဲ့ကိုရီးယားတက်ထည့်ရင်မှုဇာတ်ကားလေးတစ်ကားကိုတင်ဆက်ပေးသွားမှာပါ1985ခုနှစ်ကကိုရီးယားနိုင်ငံမှာ chapter 7လို့အမည်ရတဲ့ကမ်းလှမ်းရေနံတွဲတစ်ခုကိုစောက်ဖြည့်ရေနံတူးကြပါတယ်တရသားရေနံတူးဆက်တစ်ခုဖြစ်သွားတော့ရေငုံသင်းမောနဲ့ဆင်းပြေကြည့်ရပါတယ်တူးဆက်လွန်ကြီးကညက်နေလို့ကိုရိုင်းဆွဲထုတ်ဖို့ဖြစ်လာတော့ဝက်စုံတွေဘာတွေဝက်ပြီးဆင်းပြေရပါတယ်ပင်လယ်ရေအောက်နယ်ကြီးဆိုတော့ဘာတွေရှိမှန်းမသိတဲ့နေရာကြီးမှာတရဝါဆန်းကြီးတွေကလည်းစုံပါပဲထူးထူးဆန်းဆန်းအကောင်ကြီးတကောင်ဆက်သမားနာကဖြစ်သွားပြီးမကြဘူးချမ်းပြင်းကြီးကွဲသွားပါတယ်ငလျင်လှုပ်သလိုအားလုံးကလှုပ်လာပြီးပိုးဆုံးကျူးတို့ကောင်လေးတွေလည်းဘယ်ကနေထွက်လာမှမသိပဲထွက်လာပါတယ်ဘဲကြီးကလှတယ်ဆိုပြီးသွားကင်ကြီးကိုလှုပ်တဲ့အချိန်မှာရေအောက်ဖီးအားတွေတအားများလာပြီးရင်ကိုတင်းမောတဲ့လူကိုပါတုံးကန်သလိုဖြစ်နေပါတယ်အကူကြီးတောင်းဖို့လန့်ခေါ်ပေမဲ့လှပါတယ်ဆိုတဲ့အကောင်လေးသူ့ကိုဝိုင်းကိုက်လို့ကိစ္စတုံးသွားပုံပါပဲဒီလိုနဲ့နှစ်တွေကြာပြီး2017ခုနှစ်ကိုရောက်လာပါတယ်တစ်မျိုးပြီးတစ်မျိုးမရိုးတဲ့ Chapter 7မှာဆက်ကထပ်ပြက်နေပါတယ်အေဂျင့်လေးကတော့အင်ဂျင်နီယာပေါက်စာလေးဖြစ်ပြီးဒီမှာတာဝန်ကျပါတယ်ယောက်ျားတွေနဲ့အပြန်လှုပ်ရတော့တခါတလေဒဏ်ရာတွေလည်းရတတ်ပေမဲ့တိတ်မမှုရှာပါဘူးစက်မလဲတာကိုလုံရင်ပကုံးဆက်လွဲသွားပေမဲ့ရင်းနှံပိုက်ဆို့လဲဖို့အားလုံးဝိုင်းပြီးထားကြရတဲ့ပုံမှာလူအားနဲ့လှုပ်တော့အမမပြပဲပိုက်လုံးပြုတ်ကျလာခဲ့ပေမဲ့အချိန်မီလေးပဲအားလုံးဝိုင်းလို့အဆင်ပြေသွားပါတယ်ဒီပြဿနာတော့ပြီးပေမဲ့ရင်းနှံတူးတာရင်းနှံမတွေ့ကြလို့ခေါင်းကိုက်နေကြပါတယ်ကြည့်ရတာဟေးဂျုံလှုပ်တဲ့လှုပ်ကပြဿနာရှိနေတာဆိုပြီးအားလုံးကဝိုင်းပြောကြရင်စကားထားများကြပါတယ်ဟေးဂျုံကတော့မကြခင်ရင်းနှံရအောင်ရှာပြမယ်ဘာညာနဲ့ချိန်ပြီးဒိုးသွားပါတယ်တခြားမှာတော့ခုနကပိုက်လုံးပြီးတော့မလို့ဖြစ်သွားတဲ့လှုပ်သမားတယ်လေးကိုကြီးကြပ်ရည်မှုကစုနေပါတယ်ကနာမငိမ့်တဲ့ကောင်လေးကြောင့်ရေနံပိုက်ကနေဘာမှမသိတဲ့အရေးတွေထွက်လာပြီးပိုးကောင်လေးတွေလည်းပါလာပါတယ်။ဆေးကမ်းမှာတော့ဟေးဂျုံပကုံးတန်ရာကိုဆရာဝန်ပြနေပါတယ်။ဟေးဂျုံကိုကြိုက်ပြီးတရင်လာမိတဲ့တောင်စုလာကြောင်ဝင်မဲ့ဟေးဂျုံကစိတ်ဝင်စားပါဘူး။ပိုက်ထဲပါလာတဲ့အကောင်လေးတွေကိုလူသမားတွေဝိုင်းဖန်ပြီးကန်ထဲထည့်မွေးထားကြပါတယ်။အနဝါသိပ်ပံပညာရှင်ရောင်ညုံကဒီကောင်လေးတွေကဟိုးရီပိုင်တဲ့ကောင်လေးတွေဘာလို့ဒီပေါ်ရောက်နေတာလဲစဉ်းစားလို့မရဘူးလို့ပြောနေပါတယ်။တစ်ဖက်မှာစကားတွေများနေတော့ကောက်ကြောင်ချီဆောင်ကအကောင်လေးကိုဖမ်းကြည့်တာအကောင်သေးပေမဲ့ဇာမသေးတဲ့တရဝါလေးကဇာတိစပြနေပါတယ်။ဒီတော်ဝါလေးကချက်ချင်းချီဆုံပါဇက်ကိုကိုက်ဖြတ်သွားလို့နှကန်းတစ်ခုလုံးပြတ်သွားပါတယ်။ဆ ्याम မလေးလည်းပြဿနာအေးပြီဆိုတော့အောက်ဆင်းဖို့လုပ်တော့ချီဆုံတန်ရာရနေတာတော့ဖုန်ချောင်လေးလို့မောင်းထုတ်ခံလိုက်ရပါတယ်။ရုံးကန်ထဲမှာတော့နောက်ထပ်ရေနံမတွေ့တော့ရင်ဒီစင်ကြီးအပြီးပေးရတော့မယ်လို့ခေါင်းဆောင်ဟုံးကအတိပေးနေပါတယ်။ကုမ္ပဏီကလွယ်လွယ်လေးနဲ့ရှုံးပေးလို့ဟေးဂျုံပွားစီပွားစီလို့ရင်ဝန်ထမ်းကျဲပြီးထွက်သွားပါတယ်။တောင်စုအနောက်ကလိုက်ချော်ပေမဲ့သူပဲအစဲခံလိုက်ရပြန်ပါတယ်။အဲဒီနောက် Chapter 7ကိုဟေးကြီးဟန်ကြီးနဲ့ဘဲတွေရောက်လာပါတယ်။သူကတော့ဟေးဂျုံဦးလေးဖြစ်ပြီးအရင်ကဒီမှာလုပ်ဖူးတဲ့သူတစ်ယောက်ပါ။ရင်နံတူးလုပ်ငန်းမှာနာမည်ကြီးပညာရှင်ဆိုတော့ကြောင်မင်းကိုအားလုံးကလေးစားအားကျကြပါတယ်။ဧကောင်းဆိုတော့စားကောင်းတောက်ခွေတွေနဲ့ကြိုးဆိုကြပါတယ်။အားလုံးပျော်ပျော်ပါပါစကားတွေပြောရင်အလုတ်ကအနေများလို့ဒဏ်ရာတွေရတဲ့ကြပြီးခုတော့ပြန်ကျွားနေကြပါတယ်။ဟေးဂျုံကလည်းသူ့ဒဏ်ရာဝင်ကျွားလို့အန်တန်နန်ဖြစ်ကုန်ကြပါတယ်။စားတော့ပြီးတော့ဟေးဂျုံမိသားစုပုံလေးကြည့်ရင်းဆွေးနေတော့သူ့အဖေကစောရုံးကတည်သွားတဲ့လူကြီးဖြစ်နေပါတယ်။ကြောင်မင်းသူ့တို့မကိုစကားလာပြောတော့ဟေးဂျုံသူ့အဖေလောင်းကိုရှာဦးမယ်လို့ဂရီပေးလိုက်ပါတယ်။ကြောင်မင်းကပုတ်ဖွဲ့ကိုစကားပြောပေးထားလို့သူတို့တွေနောက်ထပ်၃လလောက်လုံခွင့်ရထားကြပါတယ်။တကယ်လို့ရင်းနှံတွေ့ရင်တော့ဆက်ပြန်လဲမယ်မတွေ့ရင်တော့အားလုံးတာဝန်ခံရမယ်လို့ကုမ္ပဏီဘက်ကယာစတန်ပေးလိုက်တာပါနောက်တစ်နေ့ကျဝါရဲ့ကြောင့်ပဲအားလုံးစိတ်တကြွအောင်လို့အားပေးစကားပြောရင်စားကြပါတယ်၃လအတွင်းအားလုံးကစူးစမ်းပန်းစားလုပ်ကြရင်နောက်ဆုံးတော့ရှားပါတယ်ဆိုတဲ့ရင်းနှံကိုလည်းတွေ့သွားကြပါတယ်ခုတော့ပြဿနာကြီးလည်းရှင်းသွားပြီဆိုတော့အားလုံးစိတ်အေးလေးဖြစ်သွားကြပါတယ်ခုတော့ဘီယာလေးတောက်လိုက်တနက်လေးပြစ်လိုက်တဲ့ဂုံးပေါ်မှာချဲနေကြပါတယ်ဟေးဂျုံနဲ့တောင်စုတို့ကတော့အားအယားရင်းနှံစင်ပေါ်ဆိုင်ကယ်စီးပြန်နေကြပါတယ်မင်းသားနဲ့မင်းသမီးဆိုတော့ချစ်ဆိုင်ရင်ဒုက္ခခံနေကြပါတယ်ဟေးဂျုံပန်းနိုင်ရအောင်အမြန်မောင်းမိမဲ့တောင်စုကစော်ကျွေအောင်စတန့်ထွင်ပြီးလှုပ်ပြလိုက်ပါတယ်။ဒီလိုနဲ့တောင်စုနိုင်သွားလို့စော်လေးနိုင်ရတော့စူးစူးဆောင်းဆောင်းနဲ့မျက်နှာတစ်ခုလုံးကိုကစ်ပေးလိုက်ပါတယ်။အလုံးမရှိတော့စစ်တွေစစ်စစ်ဖို့ဟေးဂျုံနဲ့လူသမားတယောက်ရေအောက်ထဲဆင်းကြပါတယ်။ပိုက်ကိုစစ်ကြည့်တော့အပေါကြီးဖြစ်နေတာတွေ့လို့ဂိမ်းစောနေကြပါတယ်။ရေနံစင်ပေါ်မှာတော့အကောင်လေးတွေစားပြီးတောင်းကျနေကြပါပြီ။ရေအောက်မှာလည်းဟေးဂျုံတို့အောက်ဆီဂျင်ပြတ်သွားလို့အပေါ်ကလူတွေဝိုင်းဆွဲကြပါမယ်။ကျိုးပြတ်သွားလို့လူသမားတယောက်ကတော့တည်သွားပါတယ်။ဟေးဂျုံဆက်ကလည်းပြတ်သွားပြီးတတိလက်သွားလို့ထပ်ပြီးဝိုင်းဆွဲကြရပြန်ပါတယ်။တတိလက်နေတဲ့ဟေးဂျုံတတိပြန်ရလာတော့ဂျယ်လီငါးတွေအများကြီးသူ့ကိုဝိုင်းကြည့်နေတာကိုတွေ့လိုက်ရပါတယ်။ဒီကြားထဲသူ့ဖေမျက်နှာကိုတွေ့လိုက်ရလို့လက်နိုးလာတော့အိမ်မက်မက်နေတာဖြစ်ပြီးသူလည်းနိုးလာပါတယ်။သွေးပြက်စရာတွေမြင်သွားလို့ဟေးဂျုံကြောက်အားလန်အားနဲ့ထောက်အောင်နေလို့ကြောင်မင်းချော့လိုက်ပြီးအခန်းထဲနားရောက်အောင်ပို့လိုက်ပါတယ်။ဆ ्याम မလေးလာဆောင်ပေးရင်ထူးဆန်းတဲ့အကြောင်းပြောဖို့လုပ်နေပါတယ်။သူပြောဖို့လုပ်နေတော့တခြားသူတွေဝင်လာလို့ပြန်ထွက်သွားလိုက်ပါတယ်။အပြင်မှာပဲဘလို့ပြောရင်ကောင်းမလဲစဉ်းစားကန်းဝင်နေတော့ချီဆွန်းထက်လာကြောင်လို့မောင်းထုတ်ဖို့လုပ်နေရပါတယ်။ညနေရောက်တော့ဟေးဂျုံသူ့ဘုရားအတွက်စိတ်မကောင်းဖြစ်နေတော့တောင်ကျူပြုတ်ကျလာတာကိုမြင်လို့ထပ်ပြီးလန်သွားရပြန်ပါတယ်။အလောင်းကိုစစ်စေးကန်းနဲ့ယူသွားပြီးဆရာဝန်ကကြည့်တော့သူ့ကိုယ်သူတက်တည်တယ်လို့ကောက်ချက်ချလိုက်ပါတယ်။ကြောင်ကျူကဒီလိုလုံးမှာမဟုတ်ဘူးလို့ဟေးဂျုံကတော့လုံးဝယုံကြည်နေပါတယ်။ဆရာဝန်ထက်စစ်ကြည့်တော့တုပ်ပိုးတွေးလို့ကြည့်ရတာနှုတ်ပိတ်ဖို့ကြံစီတာဖြစ်မယ်လို့ထပ်ပြောပါတယ်။ဒါနဲ့အလောင်းကချီစွန်းလက်ချက်ပဲလို့ထင်ပြီးသွားဖမ်းကြပါတယ်။ချီစွန်းသူလုံးတာမဟုတ်ဘူးလို့ကြောက်ကန်ညင်းပေမဲ့ဘဲဂျီနှစ်ယောက်ကတော့ပြည်ပြင်ကျွေးပြီးဖမ်းခေါ်လာခဲ့ပါတယ်။ဆရာဝန်ကြီးကတုပ်ပိုးကိုထပ်ပြီးစစ်ဆေးနေတော့မှထူးဆန်းတာတွေထပ်တွေ့လာရပါတယ်။ချီစွန်းကိုဖမ်းခေါ်လာပြီးကြောင်ကျူလောင်းကိုပြတော့ချီစွန်းဆန့်ကိုပါတယ်။တက်တည်ခံအောင်လို့ဆရာဝန်ကချီစွန်းဒီအန်နီကိုစစ်ဖို့လုပ်ပါတယ်။ကြောင်ကျောင်းတစ်ခုခုပြောဖို့ကြိုးစားနေတာကိုတတိထားမိတဲ့ဟေးဂျုံကတော့တန်တရားဝင်ပြီးတခွက်ကန်နဲ့သွားစစ်ကြည့်ပါတယ်။ကြောင်ရင်ထဲကတန်ကြားလို့ဖွင့်ကြည့်တော့ကြွက်ဖြစ်နေလို့လန်သွားပါတယ်။ဒါနဲ့စိတ်ပြည့်ပြီးပြန်ထွက်သွားတော့မှပိုင်လိုင်းကနေအရေးချွဲတွေကျနေမှန်းတတိထားမိသွားပါတယ်။စေကမ်းမှလည်းဆရာဝန်ကြီးစစ်စင်းနေတော့တန်ကြားလို့သွားကြည့်တော့ဘာမှမတွေ့ရပါဘူး။သူ့လို့ပြန်လို့ဖို့အလှဲ့မှာပဲဘာမှမသိတဲ့တရဝါကြောင်ခနာတွင်းတည်သွားပါတယ်။ဆက်စုစိန်ဟေးဂျုံလိုက်ပတ်ရှုံးနေတော့ကြိုးပြတ်နေတာတတိထားမိပြီးအကောင်တကောင်ဖြတ်ပြေးသွားတယ်လေကြားသွားပါတယ်။ထပ်လိုက်ကြည့်တော့ခေါင်းဆောင်ရောင်ဖြုံးစုပေါ်လာပြီးဆရာဝန်ကြီးတည်သွားပြီလို့လာပြောနေပါတယ်။
ဒါနဲ့တစ်ဖွဲလုံးစုလိုက်တော့မှလောင်းတွေပြောင်းနေမှတည်သွားပါတယ်။အလုံးကချီစွန်းလက်ချက်လို့ထင်နေပေမဲ့ဂျောင်မင်ကလက်မခံပါဘူး။အောက်ထက်မှာဖန်ကန်ထားရတဲ့ချီစွန်းကထူးဆန်းတဲ့အရေးကြီးကြောင်ကြောက်လန့်နေပါတယ်။ဟေးဂျုံတို့တစ်ဖွဲလုံးသူတို့တွေ့တဲ့အရေးတွေနောက်လိုက်ရှာရင်အောက်ကလိုက်လာကြတော့မှချီစွန်းလောင်းကိုတွေ့သွားကြပါတယ်။ပထမတော့တေးပြီလို့ထင်ပေမဲ့နီကတ်ကြီးတော့ချီစွန်းမကောင်းဆိုးဝါးဝင်ပူးထားတယ်လို့ထားလာပြီးဒီရင်နံစင်မှာမကောင်းဆိုးဝါးရှိတယ်လို့အော်ပြီးထွက်ပြီးပါတော့တယ်။ဖြစ်ချင်တော့ရင်နံစင်တစ်ခုလုံးလှုပ်လာလို့အကုန်လုံးဝယုံသွုံကဖြစ်ကုန်ပါတယ်။ဘာမှမသိသေးပဲချီစွန်းထွက်ပြေးသွားလို့အပွက်ခွဲပြီးလိုက်ဖမ်းကြပါတယ်။ဟေးဂျုံနဲ့တောင်စုလို့တစ်ခွဲသွားရှာတဲ့ဘက်မှာတော့မကောင်းဆိုးဝါးကြီးထက်ကုန်းမှာတွဲလောင်းကြီးနဲ့ရှောက်သွားနေတာကိုမြင်လိုက်ရပါတယ်။တခြားမှာတော့ကြောက်ကြောက်နဲ့သွားနေတဲ့ချီစွန်းကိုမွေးနကားကြီးလို့အကောင်ကြီးချက်ချင်းဖမ်းဆားပစ်လိုက်ပါတယ်။ဟေးဂျုံတို့လည်းစခန်းထဲရောက်သွားတော့မှရန်ထူးဆန်းတဲ့သရဝါဇူးကြီးကြောင့်တီးသွားပါတယ်။စခန်းတစ်ခုလုံးကလည်းလောင်းတွေနဲ့ပြည့်နေပြီးသရဝါဇူးကြီးကြောင့်မီးတွေလည်းပြက်ကုန်ပါတယ်။ဒီလိုနဲ့အာလုံးစုမိသွားပြီးဟေးဂျုံကသရဝါဇူးကြီးတကယ်ရှိတယ်လို့ပြောပြလိုက်ပါတယ်။ကိုမော်ကလည်းလမ်းကူညီတောင်းဖို့ကြိုးစားပေမဲ့ဆက်သွယ်ရေးလိုင်းတွေပြက်ကုန်လို့ခေါ်မရပါဘူး။ဒါနဲ့ဟျောင်မင်ကတနတ်ထုတ်ပြီးဒီကောင်ကိုရင်ဆိုင်မှဖြစ်မယ်လို့ထားပြောရင်းထွက်သွားလို့ဟေးဂျုံနဲ့တောင်စုတို့လည်းလိုက်သွားကြပါတယ်။သူတို့လေးယောက်သားသတိကြီးကြီးနဲ့ရှာကြပေမဲ့ဝုံးစုသူတို့တစ်ပည်နှစ်ယောက်ကိုတောင်ကျိုးမှာထတ်တွေ့လိုက်ရပါတယ်။သူတို့စကားတန်ကြောင့်ကြောက်စရာသရဝါဇူးကြီးကိုလက်ရက်ခေါ်သလိုဖြစ်သွားပါတယ်။ဂျောင်မင်တို့တူရင်းနှောင်မြင်နာနဲ့တမားဖို့ချောင်းမိမယ်ပြက်ကွင်းမရှိလို့မတက်လိုက်ရပါဘူး။ဒါနဲ့တပည့်တွေထွက်ပြေးခိုင်းတာကိုနွားကမှားကြလို့လက်ကုပ်တီးလိုက်လို့စိတ်ဆက်ပုံရတဲ့အကောင်ကြီးကသူ့ရှာရှိကြီးနဲ့ဝိဆုဖမ်းပြီးကင်ပေါက်ပစ်လိုက်ပါတယ်။ခုတော့ပြက်ကွင်းတာလို့ဟေးဂျုံတို့ဝမ်းပြေးလို့သရဝါကြီးထိနာသွားပြီးအလို့သမားနှစ်ယောက်ပြေးခွင့်ရသွားပါတယ်။ကောင်ကြီးတနတ်ထီသွားလို့နည်းနည်းနာသွားပါတယ်ခဏလောက်လဲသွားပေမဲ့ချက်ချင်းပြန်ကောင်းသွားလို့လိုက်လာပါတော့တယ်ညံကောင်းရှာတဲ့ကြောင်မင်းကရင်နံတွင်းမှာကောင်ကြီးကိုမီးနဲ့ရှုလိုက်လို့တရဝါကြီးဒေါခွေပြီးဆွတ်လိုက်ပါတော့တယ်ဒီတော့အကုန်လုံးဖနှောင်းနဲ့တင်မတသားရဲကြောက်အောင်ပြေးရပါတော့တယ်တကားတွေထက်ထက်ပိတ်ထားပေမဲ့အကောင်ကြီးကအာရန်ကြီးလို့ဖြစ်စီပြေးလိုက်နိုင်ပါတယ်လက်မတင်လေဟေးဂျုံဓာတ်လီကားရဲဝင်လိုက်လို့အကောင်ကြီးအောက်ကိုပြုတ်ကျသွားပါတယ်ဖြစ်ချင်တော့သူ့ရှာကြီးနဲ့ခန်းထဲဝင်လာပြီးလိုက်ပတ်ပေမဲ့အကုန်လုံးသတိကြီးကြီးနဲ့ရှောင်းလိုက်နိုင်ပါတယ်ဟေးဂျုံသားလည်းရောက်စိတ်မရှိတဲ့ငတိမာကဓာတ်နဲ့ပိုင်းလိုက်လို့နှစ်ပိုင်းပြတ်သွားပါတယ်လုံသမားတွေအကုန်လုံးလွတ်သွားတော့တခွဲကန်နဲ့သွားပုံကြပါတယ်။ဆေးတွေဘာတွေထည့်နေရင်ကြောင်မင်းချက်ချင်းဖြစ်ရှင်းတဲ့ပုံကြည့်ပြီးဒီတော်ကြီးအရင်ကမြေပူးပုံရတယ်ဆိုပြီးခေါင်းဆောင်ကတန်တရားဝင်ပြီးမေးပါတယ်။ဒါနဲ့ခုမှမြင်တဲ့အကောင်လေးတွေကိုမီးရှို့ပြလိုက်ပြီးဒီကောင်တွေကိုတရက်လောက်မီးရှို့ပြရတာလို့ပြောပါတယ်။နောက်တော့ဇက်ကြောင်အကုန်လုံးဖောက်သေးချပါတယ်။အရင်တုန်းကဟေးကျုံဖေးအရင်ဆုံးတော်ဝါတွေကိုတွေးခဲ့တာပါ။အဲ့ဒီတော့ကသူ့တေတီတွေကဒီမင်းတရီတရားကောင်းတဲ့အရေးတွေဟာရင်းနှံစီတွေကိုစာရင်ဖြစ်လာတာလို့ပြောခဲ့ရင်ဒီတော်ဝါတွေကိုမီးရှို့ပြတာသာအကောင်ဆုံးနည်းလမ်းပဲလို့တွေးကြပါတယ်။ဒီအရေးတွေကိုလေးလာခြင်းနဲ့မှသရဝါကြီးတွေဖြစ်လာတာကိုရောင်ကျူတည်သွားလို့တခြားသူတွေကိုပြောဖို့လိုရကကြောင်မင်းကတက်ပြက်လိုက်တာလို့လည်းအားလုံးကတည်သွားပါတယ်။သူ့ဦးလေးတစ္ဆာဖောက်သွားလို့တူမဟေဂျုံဒေါသတွေဆွတ်ထွက်နေပါတယ်။ကြောင်မင်းကတော့သူ့အပြစ်ကြွေးဆက်ဖို့လုပ်ခဲ့တာလို့လည်းပြောနေတော့ပြုံးစုသရဝါကြီးချက်ချင်းပေါ်လာပြီးအားလုံးကိုခဏလေးနဲ့ပျက်စီးပစ်သွားပါတယ်။ဒီတော့အကုန်လုံးထွက်ပြေးကြပါမယ်ကြောင်မင်းကတော့မီးသွားပါတယ်။ကြောင်မင်းခြေထောက်ကိုရှာကြီးနဲ့ပတ်ပြီးနိုင်ရန်နဲ့ကန်ရဲဖို့လုပ်တဲ့ချိန်အရေးပြန်ပလင်းနေတဲ့အကောင်ကြီးကိုပစ်ပေါက်လိုက်ပါတယ်။အရေးပြန်ကြောင့်အကောင်ကြီးထိနာသွားလို့ထွက်ပြေးသွားပါတယ်။လွတ်သွားတဲ့သူတွေကတော့ဘလို့ပြန်ဖက်ရမလဲစဉ်းစားနေကြပါတယ်။ဟေးဂျုံကမီးစက်ခန်းကိုသွားပြီးမီးစက်နှိုးမယ်လို့ပြောတော့တောင်စုပါလိုက်သွားပါတယ်။အရင်ကလှလှလေးဟေးဂျုံခုတစက်မှမကြောက်တော့လို့တောင်စုအံဩနေပါတယ်။ဟေးဂျုံယွန်စရာကြီးချွဲတွေကြားတဲ့ကမီးစက်ရောက်အောင်ပြန်နှိုးပစ်လိုက်လို့မီးပြန်ရသွားပါတယ်။ခြေထောက်ထိသွားတဲ့ခေါင်းဆောင်ကိုသူတို့ပဲယူနီကောင်တွဲပြီးထွက်ပြေးနေတော့သရဝါကြီးအောက်မှာပေါ်လာပါတယ်။ဒါနဲ့သူတို့ကိုရီနဲ့ဝိုင်းဖိထားပေမဲ့အာကြီးလို့လွတ်သွားရင်ကိုလုံးကိုလိုက်တက်ပါတော့တယ်။ဟေးဂျုံတို့ပြန်လာတော့တယောက်မှမတွေ့တော့လို့အံအားသင့်နေပါတယ်။ခေါင်းဆောင်ရောင်ကကိုလို့ယုံပြီးရင်ကိုတင်မောနဲ့ပြေးဖို့ကြံပေမဲ့ကြောက်စရာသရဝါဇူးကြီးကတင်မောမှန်ကိုခွဲပစ်လိုက်လို့လူမိုက်တို့လန်တိုင်းရေမုံပြီးကိစ္စတုံးသွားပါတယ်။ရင်နံစင်ပေါ်မှာကြောင်မင်းတို့ရင်နံစင်ကြီးဖြစ်စီဖို့ချက်ပြလိုက်ပါတယ်။ဟေးဂျုံတို့တားဖို့လုပ်ပေမဲ့ခေါင်းဆောင်ပဲရတာမို့မတားလိုက်နိုင်ပါဘူး။အချက်ပြမိကြောင်အိမ်မြောင်လိုလိုတီကောင်လိုလိုတရဝါကြီးပြန်ရောက်လာပြီးကြောင်မင်းကမိသနတ်နဲ့မိမြိုင်နေပါတယ်။ခုတော့နည်းနည်းပဲလောင်သွားပြီးဒီလောက်တော့မမှုဘူးပုံစံနဲ့ပူရှိုးရှိုးနေလို့တံပိုက်တီနဲ့ပြစ်ထိုးပါတယ်။အကောင်ကြီးပေမဲ့ညံတေမိုရတဲ့အကောင်ကြီးလူရင်းညံကိုမရှင်နိုင်မဲ့ကြောင်ပိမိသွားတော့ကြောင်မင်းမိတင်ရှို့ပါတယ်။သူ့ကိုသူပါစရေပြီးမိရှို့ပြစ်လို့တရဝါကြီးနဲ့သူ့ကိုလုံးမိလောင်သွားပါတယ်။အကောင်ကြီးကတော့ပူလုံးလို့ရေထဲထိုးဆင်းဖို့လောက်တာဟေးဂျုံတို့ပါထိတော့မလို့တီတီလေးလိုသွားပါတယ်။ဖြစ်ချင်တော့ရေထဲစင်းနာတော်ဒုက္ခပေးသွားတဲ့အကောင်ကြီးဟာတောင်စုကိုပါမရရအောင်ဆွဲခေါ်သွားလို့နှကောင်သားပင်လေကြီးနဲ့ပြုတ်ကျသွားပါတယ်။ခုတော့သူတယောက်တည်းပဲကျန်တော့တဲ့ဟေးဂျုံစိတ်ပြက်လက်ပြက်နဲ့ထိုင်ချလိုက်ပါတယ်။ဒါမဲ့အတန်ကြားလို့ကြီးတော့တောင်စုမိရဖမ်းဆွဲထားလို့လွတ်သွားတဲ့ပုံပါပဲ။ဟေးဂျုံလည်းတယောက်တည်းမဆွဲနိုင်တော့ဆိုင်ကယ်ပြေးယူပြီးကြိုးချီလိုက်ပါတယ်။မကောင်းဆိုးဝါးသရဝါကြီးကတော့မီးလောင်နာတော်တည်မသွားပဲတောင်စုကိုရေထဲကလှမ်းဟန်လို့ချိန်မီလေးပဲကယ်လိုက်နေပါတယ်။ဖြစ်ချင်တော့ဆိုင်ကယ်အရှိန်မထိန်နိုင်ပဲမောက်သွားပြီးဟေးဂျုံလက်မောင်းနာသွားပါတယ်။တောင်စုကံကောင်းလို့လွတ်သွားပေမဲ့ရေနံစင်ကြီးကလိုလိုပောက်ကွဲဖို့အချိန်နီးလာပါပြီ။ဟေးဂျုံနဲ့သူ့ပဲခဏလောက်ကြည်ဆိုင်ချိန်ရလိုက်တုံးရှိသေးတယ်။မကောင်းဆိုးဝါးကောင်းတဲ့လမ်းခွေလို့တောင်စုလွန်သွားပေမဲ့သူ့ဆော်မထီအောင်လို့တင်းဆွဲထားပါသေးတယ်။ဒါမဲ့သရဝါကြီးအားနဲ့ရိုက်ပြလို့ပင်လေတဲ့ပလုံဆွက်ဆိုကြပြီးတန်းလျှောသွားပါတယ်။သရဝါကြီးကရေထဲကျတာတော့ကောင်းကောင်းမနေပဲပြန်တက်လာသေးတော့ဟေးဂျုံဆိုင်ကယ်နဲ့မောင်းရင်တနတ်နဲ့ပြစ်ပြီးလိုက်လာအောင်လှုပ်လိုက်ပါတယ်။သရဝါကြီးတင်းတင်းနဲ့လိုက်လာလို့ဆိုင်ကယ်ကိုချက်ချင်းကောက်လှည့်ပြီးပြစ်ထိုးလိုက်တာမီးဆွဲပြီးသရဝါကြီးမိထက်လောင်ပြန်ပါတယ်။ကန်ဆူရာကခုထိစစ်တုံးကမသေးနိုင်သေးပဲပြန်ထလာလို့ဟေးဂျုံစကန်နဲ့ပြေးပုံးလိုက်ရပါတယ်။ပြေးပေါက်ပိတ်ပြီးကြောင်ပိတ်ပြီးတော့မိမညာတုံးပြီးတကားလေးကိုအောင်ပြဖွင့်လိုက်ပါတယ်။အကောင်ကြီးကတော့တကောင်ကောင်ထဲမှာရှိတဲ့ဆိုပြီးပြေးကြီးတို့မှတကားကိုပေးပြလိုက်ရင်ဒီတကားတော့မိပြီလို့ထင်လိုက်ပါတယ်။ဒါမဲ့တဆိုးရှိတဲ့အာသုဘကောင်ကြီးအပေါ်ကခုံချလာပြီးဟေးဂျုံနောက်ကိုဆွတ်လိုက်ပါတယ်။ဟေးဂျုံလည်းပြေးစရာမရှိတော့မြောက်လက်နဲ့ကောင်းကိုရိုက်ပေးမယ်။တရဝါနဲ့လက်နဲ့မမြလို့သူ့ပဲလွင်သွားပါတယ်။အဲ့ဒီမှာကရင်ကျိုးမြင်လို့ဆွဲပြီးခုံလိုက်တာအကောင်ကြီးနောက်ကလိုက်လာလို့တန်ဆူးနဲ့ထိုးမိသွားပါတယ်။ဒါမဲ့စိတ်မလျှော့သေးပဲဆက်ကလုတ်ပြေးကန်ပြီးသူ့နားလာအောင်ခေါ်ပါတယ်။
အကောင်ကြီးကမိမမာယာမသိပဲလူဝင်ဆိုပြီးစွန့်ဝင်လာတော့ခလုတ်ဖက်ဆိုနေလိုက်လို့ပြတ်တူးစာမိသွားပါတယ်။ဒါမဲ့ဟေးကျုံ6ယောက်ကိုကုန်မိသွားလို့လဲသွားပါတယ်။ဒီတခါတော့အသေးတက်မှဆိုပြီးဆက်စီကိုတွားသွားပြီးနှိမ့်လိုက်လို့စိုးလာပါတယ်ဆိုတဲ့သတ္တဝါကြီးလည်းနှစ်ပိုင်းပြတ်သွားပြီးတည်သွားပါတယ်။ဖြစ်ချင်တော့ရေနံစင်ကြီးကလည်းစာပြီးပောက်ကွဲလာတော့မှာပါ။ဟေးကျုံကတော့မကြောက်ပဲဟောင်ကောင်ကျမလို့ဆိုင်ကယ်စီးပြီးရေထဲဆင်းသွားပါတယ်။အရေးပေါ်မိကြီးပြစ်လိုက်လို့တိတ်မကြဘူးကယ်ဆယ်ရေးတွေရောက်လာပါတော့တယ်။ဒီလိုနဲ့နှစ်တွေကြာပြီးတဲ့နောက်ဟေးကျုံရောက်တဲ့တခါထက်ဆင်းကြည့်တော့သူ့ဖေရေးခဲ့တဲ့စာရီဖတ်ရင်ဇလန်းလည်းပြီးဆုံးသွားပါတယ်။ဆုံးတီနားဆင်ပေးကြတဲ့အတွက်ကျေးဇူးထူးတင်ရှိပါတယ်ခင်ဗျာ။